အားလုံးပဲမင်္ဂလာပါဗျာနေလာပေတယ်မိုဘိုင်းအပလီကေးရှင်းမှာကြိုးစားပါတယ်ဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မှာဖြစ်ပါတယ်ခုနှစ်တိုင်းများအားလုံးစိတ်ချမ်းသာရေးကိုကြီးကျမကြီးနဲ့ရှိကြပါသည်ဒီနေ့ဒါတော့လည်းမင်္ဂလာတရားအောင်နဲ့ညီကျင့်ကြံနေတဲ့နေရာမှာဒီလိုဆုမွန်တော်ပါတယ်ဒီနေ့မှာခုနှစ်တိုင်းများအားလုံးတို့မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတ
ဖြစ်တယ်။ခရစ်နှစ်2021ခုနှစ်ဧပြီလ23ရက်နေ့လည်းဖြစ်ပါတယ်။ဒီနေ့မနက်4:56မိနစ်ကအောင်တက်ပါတယ်။မနက်9:40ခုမှာနေထွက်ပြီးတော့ညနေ6:26မိနစ်ကနေဝင်ပါတယ်။လက်နေရက်ကအရှိရက်ဖြစ်တယ်၊နက်နေရက်ကအနောက်ရက်ဖြစ်တယ်။ခီးရီသွားမယ်ဆိုရင်တော့တောင်ရက်ကိုရှောင်ပြီးသွားပါ။ဆန်းရှိနေတဲ့အရက်ကအရှိရက်ပဲဖြစ်ပါတယ်။လက်သမားမြေခံရတော့ခွေးမြေခံနေတဲ့ရက်ဖြစ်တာကြောင့်ဒီလိုနေ့ရက်ဒီမှာပြင်အောင်လေးတွေတဲလေးတွေဆိုင်ငန်းလိုင်းငန်းစောက်တာမျိုးတွေအိမ်အဖီချတာမျိုးတွေအိမ်ငန်းဖွဲ့တာမျိုးတွေဆောင်ရွက်လို့မကောင်းသေးဘူး။တီထိမြေခံရလဲအင်္ဂါမြေခံပြီးတော့ရောဂါပဲရတွေကိုပွားများစေတဲ့နေ့ရက်ဖြစ်တာကြောင့်ခိုင်ခန့်တဲ့ရေရှည်တည်တဲ့နဲ့အိုးဝင်တိုက်တာအဆောက်အဦတွေထက်မြင့်ဆောက်အဦတွေကြောင်းတွေသိန်းတွေလမ်းတွေသရတွေတိုက်တွေဆောက်မယ်ဆိုရင်ဒီနေ့မှမကောင်းသေးဘူးတန်းနိုင်လောက်ရှောင်းသေးကြပါတယ်ဒီနေ့ကရရစာနဲ့တိုက်ဆိုင်နေတဲ့နေ့ရဖြစ်တယ်တီထီရတော့လာဇန်းတီထီဆက်နှလုံးဖြစ်ပြီးတော့ဘတ်ရတွေတွေကြောက်နေတဲ့နေ့ရပါဒီလိုနေ့ရတွေမှာအားသာချက်တစ်ခုကမိမိခန္ဓာကိုယ်ပေါ်မှာယရနာတွေစတင်ဆင်းမြန်းလို့ကောင်းပါတယ်မိမိခန္ဓာကိုယ်ပေါ်မှာရွှေတို့လက်စွပ်တို့လိုကြောက်တို့လိုစသည်ဖြစ်ပေါ်ဗျာဟမ်ချိန်တို့လိုဒီလိုမျိုးယရနာပစ္စည်းစတင်ဆင်မြန်းတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒါကမိမိကိုကံကောင်းစေတဲ့လက်ပွေစေတဲ့အနေအထားမျိုးတွေ့ရပါတယ်ဒီနေ့မှာသတိထားရမယ့်ကိစ္စတွေကဘဏ်လုပ်ငန်းတွေအာမခံလုပ်ငန်းတွေကအဆင်ပြေတယ်ဘဏ်စင်းဖွင့်ပြီးစတဲ့ငွေစုတာမျိုးတွေအဆင်ပြေတယ်ဒါပေမဲ့ငွေချီးတာငှားတာမျိုးတွေလက်လွတ်စပယ်ရော့ဆိုပြီးတော့ငွေကိုဘယ်ကိုဘယ်ကိုသွားပေးလိုက်ဆိုပြီးတော့ငွေချင်းနဲ့ပတ်သက်ပြီးခိုင်းတာမျိုးတွေသတိထားပါမကောင်းပါဘူးကားဂိတ်တို့လိုကျွန်တော်တို့ဘတ်ကားပေါ်တို့လိုသွားမယ်ဆိုရင်ငွေထုတ်ကြီးတွေအများကြီးနဲ့သွားရတာမျိုးသတိထားပါကပိုင်းနိုင်ခံရတာမျိုးတွေရှိတတ်တယ်ငွေများများပါလာရင်လုံးလုံးစိတ်ချတဲ့နေရာကနေပဲသွားစေကြပါတယ်အဲ့လိုပြဿနာတွေတော်တော်များများလက်လွတ်စပယ်နေတတ်တဲ့သူဒီမှာတွေ့ရတတ်ပါတယ်အခြေအကျိစတွေအဆင်ပြေတတ်တယ်ကိုချစ်ရသူကကိုအဖြစ်ပြန်ပေးတာမျိုးတွေအခြေအနေပတ်သက်ပြီးပျော်စရာကြင်နူးစရာဝမ်းသာစရာတွေတော်တော်များများကြုံရတတ်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအကြီးအကြီးငှားတွေလုံးဝမလုပ်စေချင်ဘူးဘာသာရေးနဲ့ပတ်သက်တဲ့ရှင်ပြူတာနားတာတာပစင်းခန္ဓာမျိုးတွေဘာသာရေးနဲ့ပတ်သက်ပြီးအလှူအတန်းရေစက်ချတာမျိုးတွေဆောင်ရွက်နိုင်ပါတယ်ခီးနဲ့ပတ်သက်တဲ့ကိစ္စတွေလည်းကောင်းတယ်ခီးသွားခြင်းလားခီးတို့ခီးရှည်ကောင်းတယ်အလုပ်ကိစ္စဟိုနားဒီနားသွားဖို့စိုးရုံမနေပါနဲ့ခီးသွားလိုက်လို့အဆင်ပြေမဲ့ကိစ္စကတကယ်ကိုသွားလိုက်ရင်ထင်သာတာတဲ့ပို့ပြီးနှစ်ဆသုံးဆအဆင်ပြေနိုင်တယ်ရင်ရထားရင်လည်းပတ်သက်ပြီးအဆင်ပြေတတ်တယ်ဒါကြောင့်ဒီနေ့မှာကားဝယ်တာကားရောင်းတာကားအလဲထက်လောက်တာမျိုးတွေမော်တော်ကားငှားရမ်းတဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်စားတောက်ကုန်လုပ်ငန်းတော်တော်များများထင်ထားတာတဲ့ပုံမတိုးတက်လွယ်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်အေးဒီနေ့မှာရေရင်းရေကန်တူးကျင်တာမျိုးတွေတိတ်ကောင်းပါတယ်အဝေးစီးတွေစတင်တူးကျင်တယ်ဟိဆယ်မြောင်းတာဒမန်တူးပေါ်ကျင်တယ်ဟိရေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကောင်းပါတယ်ဒီနေ့မှာဖျားတဲတာမျိုးတွေနေကစားတဲတာမျိုးတွေဖျားထိတင်တာမျိုးတွေဆောင်ရနိုင်ပါတယ်ဖက်ရှင်ဒီဇိုင်းနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအလှအပကိုတိုးစေတဲ့ cosmetic ရောင်းတဲ့ကိစ္စမျိုးတွေဒီလိုမျိုးလုပ်ငန်းမျိုးတွေမှာထင်ထားတဲ့ပုံမတိုးတက်နိုင်တယ်ဒီနေ့ကရရသာကြနေတာဖြစ်တဲ့အတွက်လောကီမင်္ဂလာကိစ္စတွေဖြစ်တဲ့အတွက်လက်မှတ်ထိုးတာမျိုးတွေစိတ်ဆက်တာမျိုးတွေမင်္ဂလာစကားပြောတာမျိုးတွေဆောင်ရနိုင်တယ်အကြီးအကျယ်တဲ့မင်္ဂလာခန်းနာတွေဆင်ရင်ကျင်းပတာမျိုးတွေလည်းဆောင်ရွက်လို့ကောင်းတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်တခုတတိထားမှာလူငယ်တွေအနေနဲ့မိဘတွေနဲ့အတိုက်အခံရန်များတတ်တယ်အမေဖားတွေနဲ့ဆန့်ကျင်ဘက်သဘောမျိုးတွေဖြစ်လာတတ်တယ်ဒါလေးတွေကိုကိုကလိမ္မာရင်ကျွေးစာနဲ့ပါနတ်စွာနဲ့အကင်တွေတတ်ဖို့လိုပါတယ်ဒီနေ့မွေးရင်သွင်းငယ်ကတိုက်ပွားတိမ်ဆန်းမင်းရသည်ဘွားဖြစ်ပါတယ်ဒီနေ့မွေးရင်သွင်းငယ်အနေနဲ့ပညာရေးနဲ့ပတ်သက်ပြီးတော့အနည်းငယ်အားနည်းချက်လေးတွေပါလာတယ်ပညာခီလံမဖြောက်ဘူးလားကြုံတတ်တယ်မိဘတွေကစပိုးတင်မပေးနိုင်လို့ပညာရေးဆုံးကမတိုင်တာပဲဖြစ်ဖြစ်ပညာရေးနဲ့ပတ်သက်ပြီးတော့ကြောင်းပြောင်းနေရာပြောင်းဒလူတွေဖြစ်ရလို့ပညာရေးနဲ့ပတ်သက်ပြီးတင်ယူရခက်ခဲတာမျိုးတွေကြုံရတတ်တယ်။ကံကောင်းတာကမိတ်ဆွေကောင်းတငယ်ချင်းကောင်းတွေရှိတယ်။ဒီထက်ကံကောင်းတာကမွေးရမြေတဲ့အဝေးတွေမှာနိုင်ငံရဲ့ခြားတွေနော်အဲ့လိုအစွန်အဖျားဒေသတွေသူများတွေရဲ့ဂျားတွေမှာအောင်မြင်တတ်တဲ့လူမျိုးတွေဖြစ်လေတွေ့ရတယ်။ကိုယ့်ရဲ့ပင်မအလုပ်ထက်ကိုချဲ့တွင်လိုက်တဲ့အလုပ်ပိုနော်ဒီအလုပ်တွေကတော့အပိုလေးချဲ့လုပ်လိုက်အောင်မဟေ့ဆိုတဲ့အလုပ်မျိုးတွေက
ပို့ပြီးတော့ကိုယ်အောင်မြင်အောင်တွန်းအားပေးတဲ့အလုပ်တွေဖြစ်တယ်။အိမ်နောင်ဝင်းတဲ့ပတ်သက်ပြီးကန့်ခေကြတာများတယ်။အိမ်နောင်မပြုတ်ဝဲနေနိုင်ရင်ကောင်းတယ်ဒါပေမဲ့အိမ်နောင်ပြုတ်မယ်ဆိုရင်လည်းတည်ချာချာအိမ်နောင်ဘက်ကိုခြိုက်လို့ဖို့လိုပါတယ်။အိမ်နောင်ဘက်ရွေးမှားတတ်တဲ့ဖွားစာတာရှင်တွေဖြစ်ဒီနေ့မွေးချင်းသွင်းကြတို့ရတယ်အမိဖားတွေနေနဲ့ပေးနာနဲ့ထိန်ကုတ်ပေး
မုံးလွယ်ဆန္ဒနာရေးလေးမိနစ်တွေကညံ့ဖြစ်တဲ့အချိန်ကာလပါဒီအချိန်ကာလမှာမြင်္ဂလာအခါပြီးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေခရီးခွေပြုလုပ်တာမျိုးတွေရှောင်မှာဒီနေ့မှာအကောင်းကြွားအထောက်ပံ့ကိုရရှိနေတာကတင်းလာတောက်ကြာစနေဒီနေ့သားတွေကကံကောင်းနေလိမ့်မယ်ကံညံ့လာကြာတာပြင်းနေဒီနေ့ကနေ့အဲဒီမှာကြာပြီးသားမိနေနဲ့ကျမအင်းညံ့တဲ့တယ်တင်းတွေသ
ဒီနေ့အတွက်လက်ကီးနံပါတ်ကခုနှစ်ကနေကိုကနံပါတ်ဖြစ်ပါတယ်လို့နေရာဒီမှာအညံ့ဆိုးတွေပြပြောက်စီပြီးကောင်းကျိုးတွေရရှိစေမယ့်ယရိယာကတော့ နနက်ဒီဖျားကတ်လို့ပြီးတော့လူသားစုတောင်းမှာဒီလောက်ဆိုတော့တွေးစဆဲနိုင်မလို့ယုံကြည်ပါရဲခုနှစ်တာယူပေါင်းကောင်းသောလူဝင်ဆန္ဒရပြုပါပြီးတော့ကံညာဝရိယသုံးချက်လုံးညီမြအောင်ဆွမ်းဆောင်နိုင်တဲ့သူတွေဖြစ်ကြပါစေဗျာ।